အလုံးမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတက်အလုံးမင်လာပါကျွန်တော်တို့အင်္ဂါနေ့ညမှာဒါပရီးမီးယားလိဂ်ကိုတန်တတ်မဲ့ play off ပွဲအပောင်ဝင်ချန်ပီယံလိစီမီဖိုင်နယ်ဒုတိယအကြိုရယ်နောက်တစ်ခုကတော့စော်ရီယာဒီးယားကစော်ဒီစော်ဒီလိရဲ့အခြေအနေရှိတဲ့ title race ကနောက်ဆုံးအခြေအနေကြီးအကြောင်းပေါ့လေဆိုတော့ချန်ပီယံလိကတော့ရှင်းပါတယ်အင်တာမီလန်အသင်းနဲ့ AC မီလန်ရဲ့စီမီဖိုင်နယ်ဒုတိယအကြိုပါပထမအကြိုတုန်းကတကောပြတ်နေ AC Milan အသင်းရဲ့အင်ကွင်းဖြစ်တတ်မှတ်ချိန်မှာ Inter က San Siro မှာပဲနိုင်ထားတယ်။ဒုတိယအကြိုကန်တဲ့အခါမှာ AC Milan အသင်းက Rafael Leao ပါလာပြီးတော့ Quenle က Banderson မပါတဲ့အတွက် Brian Dias ကအလေကိုဝင်သွားတယ်။ Jenner ဘိုင်းကတော့ Simu ခိုင်းရနေမှာအခန့်ရှိအပြောင်းလဲကလွဲရင် Jenner ကလူဆုံးပါတယ်။ Inter Milan အသင်းကတော့ဒါသူတို့ပထမအကြော့နိုင်ခဲ့တဲ့လူစဉ်ကိုလုံးဝအပြောင်းလဲမလုပ်ဘူး။ဒါရမကပထမဘိုင်းမှာဒန်ရရသွားလို့ Mecchariyan နေရာမှာ Marcelo Brozovic ဝင်တာကလွဲရင် အဒီမီလန်ကဘာမှပြောင်းလဲတာမဟုတ်ဘူးဒါပေမဲ့ဒီနှစ်တင်ချာမှာခံယူချက်ရော स्क्वाड အင်အားတောင့်တင်းမှုနီးပြူဟာအထွေကြုံနဲ့နောက်တစ်ခါကဂဇာမာအင်အားဘန်ချ်တောင့်တင်းမှုစထရောင်းဖ ायर ပါဝါရှိတဲ့အပိုင်းမှာအဓိကအဆုံးဖြတ်ပေးသွားတယ်ဒါဆီမီနီအင်ဇာဂီအသင်းမှာရည်သွေးမြင့်တဲ့ဂဇာမာတွေကဥမာဝါကင်းခွာလာတို့တဖက်ကဘရိုဆိုဗစ်တူတစ်ချိန်ထဲမှာပဲလူကာခူဒိုလိုဂဇာမာတွေကိုအရန်ကဆွဲခေါ်ပြီးထည့်နိုင်တဲ့အချိန်မှာအေစီမီလန်မှာ ဘု து မှမရှိဘူး maybe deboreki လောက်ပဲရှိတယ်နီးပြလည်း rebate ကိုမကြိုက်သလိုတို့ကိုယ်တိုင်ကလည်း first try မှာတည်းကဝီးဖြစ်နေတယ် ac milan ကပထမပိုင်း minute 30လောက်ကိုတော်တော်ကိုတိုက်ထားတာသူတိုက်ကိုယ်တိုက်ချိန်မှာသူတို့ကပူ chance ရတယ်ဂိုးသွွားနိုင်တဲ့အခြေအနေကသူတို့ပူရှိတယ်ဒါပေမဲ့ဒီပြိုင်ပွဲတစ်ပွဲမှာအတိတ်ကကိုရတဲ့ချိန်မှာ chance စီကိုအသုံးမချနိုင်တဲ့အခြေအနေမှာပွဲကအဆုံးဖြတ်ပြီးတာပဲတကယ်လို့သာ ac milan ရဲ့အဓိက chance တွေက milan ရတဲ့ chance တွေက brahim diaz ရတဲ့ဂိုးတို့ now Rafael Leo ကိုគូទွားកែရင်ဒါဟာ different ပဲឧទាហរណ៍ Rafael Leo យកတဲ့베ချីက Lotharo Martinez កံ고យកတဲ့베ချីနဲ့ទេមិនខាប់ဘူးអូខេ Lotharo Martinez ကแน่แน่လေးညာဘက်យកတယ်ហើយ Rafael Leo က베베យកပြီးពីពីរောင်းနေកាន់ရတဲ့အပိုင်းကလွှဲရင်တူတူပဲ Lotharo Martinez ကទゥយកတဲ့ chance ကိုគូយកအောင်ទွင်းနိုင်ပေမဲ့ ဝါဖီလေရိုကြတဲ့ချန်ကာသူကပီပီလိုအနက်ကအရော်လေသူတို့ကနည်းနည်းခက်တာလေပါတယ်အိုက်ကိုမကိုတာရေဘရာဟင်ဒီယပ်အပိုင်လုံးမဝင်နဲ့ဒီချက်ကအေစီမီလန်ထွက်ရတဲ့အကြီးအကျယ်ပဲပထမပိုင်း30လောက်ကတော့အိုကေမီလန်ကပွဲကိုစွမိုးထားပြီးတော့အနိုင်ရနိုင်မယ်လို့တောင်ထင်လိုက်ရတယ်။ကျွန်တော်ထင်တာပေါ့လေတကူလောက်ရရင် different game ဖြစ်သွားပြီးတော့အင်တာတို့ပါ pressure ဖြစ်သွားမယ်လို့ထင်မိပဲအဲ့ဒီ minute 30နောက်ပိုင်းကဆက်ပြီးအင်တာကဆက်ပြီးဘောလုံးပြန်စီးထားတယ်အခုပြင် ဒီမီဂါတေးရီ ya ထွက်သွားတဲ့အချိန်ဘလူးဆူဗစ်ဝင်လာချိန်မှာကိုယ့်လည်းပူစီးထားနိုင်ပြီးတော့အင်တမီလန်သင်းကပွဲကိုချိတ်ထိမ့်ချုပ်သွားတယ်။အခုတို့ရဲ့ခန်စစ်ကအချာဘီယိုဘက်စတူရီယိုဒါမီယန်ရောအရန်စော်လေးဖြစ်တယ်။ဝင်းဘက်မှာဆိုရင်ဒီဒီဒန်ဆယ်ဒန်ဖရီးစ်နဲ့ဟိုဘက်ကဒီမာကိုတို့သတို့အဆုံးလိုက်လဲတာနော်။ဒီဘက်မှာဆိုရင်ဒန်ဆယ်ဒန်ဖရီးကိုထုတ်ပြီးတော့ right back ပြောင်းတယ်။ဟိုဘက်ကဒီမာကိုနေရာမှာ goal စင်ထည့်တယ်။နောက်ဂရီခိုရဲရာနဲ့ဒီလူကာခူဆိုရင်လော်တာရိုမာတီနက်နဲ့ဂျက်ကူเนမှာတို့ပါလေးချ ia လူတွေများတယ်။ အခြေအချာလာတဲ့မြန်မာအင်တာမီလန်အသင်းရဲ့ကစားဘိုးဟာပွဲကိုဆုံးမထားရဲကွင်းလယ်ကိုထိ ंछ ုတ်လာတယ်။ကွင်းလယ်ကဘန်နာစာနဲ့တူနယ်လီကိုကွင်းလယ်ကဘန်နာစာမပါတဲ့အခါမှာတူတော်တော်လေးအားအနေဆိုတိုက်စစ်လိုင်းချောင်းပေါ်လေ။အခုကတော့ကျွန်တော်တို့ဂိုးရပေါကအဲရီယာထဲကို cross တင်လိုက်လို့ရှိရင်လေခေါင်းတိုက်ဘိုးတွေအားလုံးကိုအချာဘီကဒိုင်ခံချင်းနေတာ။ခေါင်းတိုက်ဘိုးဆိုရင်အချာဘီကရှင်းနေတောင်းတော်အောင်ဘိုးတွေတော်တော်များများကိုတခြားကွင်းလယ်ကစားမားတွေကဖျက်တဲ့ဆိုအင်တာမီလန်သင်းရဲ့ခံစစ်ကိုကျွန်တော်တို့မှတ်မှတ်ရရဒီဘရိုင်းဒီယက်တစ်လုံးကန်တဲ့အလုံးရဲ့ ဒီတစ်ဖက်ကလေရောកံတယ်លោកឯងដားល ুই យင် AC Milan အသင်းက Inter Milan គូទមអូណနာអូမချင်းឆောက်နိုင်មកဒုတိယဘက်ပထမဘက်မှာဆိုရင်တော့ AC Milan ကတော့မ ಗೋ ပေယာនឹងဒီបောက်លេแจកូតောင်းកាប់បိုးកាននេះកងតိုက်លេងលងគូទម မ ান্য စိတ်လိုက်တဲ့အလုံးနောက်ဒုတိယပိုင်းမှာ Inter Milan လူခခုဝင်လာပြီးအချိန်မှာပူနောက်လူခခုဝင်လာတဲ့အချိန်မှာသူပူပြီးတော့ Inter Milan တိုက်စစ်ပူကောင်းတယ်သူရဲ့ war rage နဲ့ဘောလုံးထိန်းတဲ့အပိုင်းနောက် linked play နောက်လူခခုကロタロမာတီနက်စ်ရှားမှာပူနားလေတဲ့ understand ဖြစ်တယ်သူဘောလုံးဆွဲထုတ်သွားတဲ့အလုံး၄ကောင်းတိုက်ချပြီးတဲ့ freak လုံးတွေတော်တော်ကောင်းတယ် Inter Milan ကပွဲကိုထိန်းချုပ်သွားတယ်ロタロမာတီနက်စ်ကတော့ minute 90ကျွန်ပါပဲသူရဲ့ DRT 25ကိုမြောက်ကိုဒွန်းလာပေါ့လေကမ္ဘာဖလားဖိုင်နောက်ကဆိုလတောင်ကန်မြောက်ကန်ကမ္ဘာလောဖလားတုန်းကအာဂျင်တီးနားနဲ့ယုံကြည်မှုအများကြီးပျောက်ဆုံးသွားတဲ့လာတာရောမာတီနက်စ်ဟာအင်တာမီလန်ရဲ့ကမ္ဘာဖလားပြိုင်လွဲပြန်လာပြီးခဲကတူရဲကောင်းဖြစ်ပြီးတော့ စတိုက်ကိုခိုးသွင်းနေတာပဲအခုဆိုရင်ဒီယာဒီမာသူ25ကိုသွင်းတယ်အဲဒီ25ဟိုကမှချန်ပီယံလိရဲ့အရေးကြီးဆုံး semi final twinning ကိုသွင်းနိုင်ခဲ့သလို Inter Milan အသင်းကို Champions League final ကိုပို့နိုင်ခဲ့တာပါသူရဲ့တလူလုံးတဲ့ဂိုးကအနိုင်ပွဲရသလို Simeone Inzaghi အသင်းမှာခုနကကျွန်တော်ပြောခဲ့သလိုပေါ့လေ fashion အပြည့်ဝရှိတယ်အတွေ့အကြုံရှိတယ်ဒီဇိုင်းရာရှိတယ် organize အရင်ဖြစ်တယ် solid defense ဖြစ်တယ်အခုဆိုရင် Milan Inter Milan ကသူ့ရဲ့အင်ကွင်းမှာ၈ပွဲဇတိုက်နိုင်ပွဲရတယ် ပိုပြီးတော့ကောင်းတာကဘာလဲဆိုတော့အင်တာမီလဟာခံစစ်ကအရင် solid ဖြစ်တယ်လွယ်လွယ်ကူကူမပေးသလိုတို့ခံစစ်ကအရင်မကြိုးတဲ့အခါမှာ Manchester City ပဲတက်တက် Real Madrid ပဲတက်တဲ့တို့ကိုထင်သလောက်မလွယ်ဘူးဘာလို့တော့တို့ရဲ့ခံစစ်ချစ်လက်တယ်ဝင်းဘတ်တွေအလိုလိုအကောင်းနေဒီတို့ဘောလုံးမရတဲ့ off the ball ကြိုင်းတို့က၅ယောက်ထိပြောင်းသွားပြီးတော့ ကိုင်လေကဒီဘရီလာတို့မက်ကာတရီယန်တို့ဘလူးဆိုဗစ်တို့ဟာဟကန်ချနာလူလူတို့အလုံးကလေခံစစ်ကိုကုနိုင်တဲ့ကစားမဖြစ်တဲ့အဲ့ဒီအတွက်ကြောင့်အင်တာမီလန်တင်ကဒီ AC မီလန်ကိုနိုင်တဲ့ပွဲမှာလေ타이တန်တို့ final တက်ရင်လည်းဘယ်သူတတ်တတ်မလွယ်ဘူးသူတို့ဟာအင်တာမီလန်သမိုင်းမှာ1964 65မှာနှစ်ကြိမ်ချန်ပီယံလိဂ်ရတယ်2010ခုနှစ်မှာမိုရီညိုနဲ့နောက်ထပ်တစ်ကြိမ်ထပ်ရပြီးတော့ဒါသူတို့အတွက်နောက်ထပ်အမြင့်ဆုံးအောင်မြင်မှုအဖြစ် final ကိုတက်နိုင်ခဲ့တာပါဆီမီနီအင်ဇာကီအတွက်တော့ချန်ပီယံလိဂ်ပြိုင်ပွဲရဲ့ final အပြင် โกปาอิตาเลียไฟนอลကိုလည်းတတ်ထားပါဗျာတို့ကฟรินตินาနဲ့မီလာ24ရဲ့နေ့ဒါအီတလီနိုင်ငံယောမာမြို့ကအိုလံပီโกခွဲမှာလူရမှာဖြစ်တယ်ကန်ကောင်းယင်အင်တာမီလာဟာဖလားနှလုံးနဲ့အဆုံးတတ်နိုင်တို့လော်တာရိုမာတီနက်စ်တို့ကပ္ပချန်ပီယံယောချန်ပီယံလိချန်ပီယံမှာဖြစ်နိုင်နေနောက်တစ်ခုကချန်ပီယံလိပြိုင်ပွဲမှာခရီးရှားတားဒီပါရီအသင်းဟာရလက်ကောင်းတို့အင်တာမီလာအသင်းမှာတော့ နာဆယ်ဘလုစကိုရှိတဲ့ဟိုဘက်ကရမထွတ်မှာလူကမုဒရရှိတယ်။မန်ချက်စတာစီးတီးကတော့ခရီးရှားသားမရှိဘူး။ဆိုတော့အဲ့ဒီတစ်ချက်ပေါ့လေချန်ပီယံလိမှာဆိုရင်ဒါခရီးရှားသားတွေကအအနေနဲ့ဘိုးဆွဲတဲ့မတန်းကရှိရှိနေတဲ့အချက်ကတော့နည်းနည်းလေးတော့ interesting ဖြစ်တယ်။ကြေကြတာတော့အင်တာဟာမီလန်ကို2003နဲ့2005မှာနှစ်ကြိမ်ဆက် semi final နဲ့ quarter final မှာရှုံးပြီးတဲ့နောက်ပိုင်းအခါအသီးဆုံးပြိုင်ဘက်ကို၂ချော့ဆုံးနိုင်ပြီးတော့ final တက်သွားခဲ့ပြီးတော့ ဒီအမှတ်2 man city အနိုင်ရမဲ့အသင်းနဲ့ဂျွန်လာ၁၀ရဲ့နေဒါ final မှာ istanbul မှာလူရတော့မှာဖြစ်တယ်။တစ်ဖက်မှာတော့ဒါဘယ်လိုပြောမလဲတခြားပွဲစဉ်တွေနဲ့ championship play off ပွဲမှာဒါ sandlerland အသင်းနဲ့ luton town ကန်နေပထမအကြော်တုန်းကတော့ sandlerland က luton town ကိုနောက်ကလိုက်ကစားပြီးနှစ်ဂိုးတကူနဲ့နိုင်ခဲ့ပေမဲ့ လူတန်တောင်းကအင်ကွင်းမှာပြန်ကန်တဲ့ခါမှာဆန်တလန်ကိုနှစ်ဂိုးပြတ်နိုင်ပါတယ်။ပထမပိုင်းနဲ့ကအိုချိုနဲ့ဟိုဘက်ကလိုခရာဆိုတဲ့ကစားသမားနှစ်ယောက်ကတွဲထားတဲ့နှစ်ဂိုးနဲ့ပဲဆန်တလန်ကိုလူတန်ကနှစ်ဂိုးနဲ့တားတယ်။ပထမချော့တုံးကသူတို့2-1နဲ့ရှုံးသွားတဲ့အတွက်တက်ချော့ပေါင်းသူတို့က3-2နဲ့ဒါ play off final ကိုတက်သွားခဲ့ပြီးဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ဒါဆန်တလန်အသင်းက တ ात्रू ရေပရီးမီးယားလိပျော်လင်းချက်ဒါအဆုံးသက်သွားပြီးတော့တစ်ဖက်ကတော့လူတန်တောင်းကတော့ဒါကွင်းရပြည်သက်နေနေလေးနဲ့နော်ပြည်သက်လူတန်ဆိုရင်လူတန်တို့မီဝိုးလို့ဆိုတာပရီးမီးယားလိဘောဟူလီဂန်တွေများတဲ့အတင်းသူတို့ကတော့နိုင်ပွဲရပြီးတော့ဖိုင်နယ်တက်ပြီးဟိုဘက်ကပွဲကိုစောင့်ကြည့်ရမယ်။နောက်ကျွန်တော်တို့ဒီဘက်မှာဒီရှေ့လေပိုင်း sorry Arabia မှာတော့ချန်ပီယံလူနေတဲ့ Enner Sar နဲ့ LDD Hat တို့အသင်းရဲ့ပွဲလေးရှိတယ်။ဒီကနေ့မှာဆိုရင် Cristiano Ronaldo ဦးဆောင်တဲ့ Enner Sar အသင်းကအဝေးကွမှ Elderly အသင်းကို နာကိုးပြက်နဲ့နိုင်တာပေါ့လေတကယ်တော့သူတို့အသင်းကအတူနောက်ဆုံးပွဲမှာတောက်လျှောက်အမှတ်လျော့လို့ရှေ့ကအသင်းနဲ့လေးမှတ်လောက်ကွာနေတဲ့အချိန်မှာလက်ငါမှတ်ကွာနေတဲ့အချိန်မှာဒီပွဲကသူတို့တို့အရေးပါသူရော်နယ်ဒိုကိုယ်တိုင်တကူးသွင်းတဲ့ပင်နယ်တီကလည်းသွင်းတယ်ဒါဒူဒီယာပိုင်း60နှစ်မှာခရစ္စတီယာနိုရော်နယ်ဒိုကပင်နယ်တီကန်သွင်းပြီးတော့ဒါလီလီပွဲရဲ့ top goal ဆိုတာဖြစ်တဲ့အန်ဒါဆန်တာလီဆာကနောက်ဆုံး minute 70မှာတကူးထပ်သွင်းပြီးတော့နှစ်ကိုးပြက်နဲ့နိုင်လို့အနာဆာနိုင်ပွဲရတယ်အဲ့ဒီအချိန်မှာလက်ရှိချန်ပီယံအဟီလန်နဲ့ ဒီဒီဟာတော့ဘွဲကတော့ဒါရော်နယ်ဒိုတို့အတွက်စိတ်ကြိုက်ဖြစ်သွားတယ်။ပါကြောင့်လဲဆိုတော့ဧည့်တဲ့အသင်းကအစိုးရတွေကတကူးပြောင်းနေနိုင်တာ။နှစ်ကူးနေတဲ့ 2C နဲ့ဒါဇာထိတ်ကအသင်းကဥဆောင်နေပြီးတော့မှအရှေ့အသင်းကပထမပိုင်းမှာတလုံးချေပြီးတော့94မိနစ်မှာဒါမိုက်ကယ်ကတကူးပြောင်းချီလို့22တေကြတော့ဒါလက်ရှိဇာထိတ်ကဥဆောင်နေတဲ့အသင်းကအမှတ်ရော့သွားတယ်။ဆိုတော့အခုလောလောဆယ်မှာဒီစော်ဒီပရိုလိဂါ29ပွဲအပြီးမှာဒီအနာစာကရမှတ်60ရော်နယ်ဒိုရဲ့အသင်းကရမှတ်60 เอดีเดฮะอทีงก63ဖြစ်ပြီးတော့เอရှာဘက်က53နဲ့အဟီလက်က60ဖြစ်သွားတယ်ဆိုတော့ခရစ်စတီယာနိုရိုနာဒိုအတင်းကတော့တီဂျာပေါ့ချန်ပီယံလိဝင်ခွင့်ရပြီဒါမဲ့သူတို့နှစ်သိန်းကြားမှာဂူဒီဖရန်က51တကူးစီတူတယ်ရမတ်က63 60ဖြစ်ပြီးတော့အခုစော်ရီယာလိဂါရပွဲကပွဲ30ဆိုတော့3ပွဲပဲကျန်တော့တယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒီပွဲကတော့စော်ဒီလိဂါကတော့3ပွဲကျန်နေချိန်မှာ co different tune နဲ့သုံးမှတ်သာတဲ့ဒါထိတ်ကအသင်းကိုရొနာတိုနဲ့အနာစာကျော်ဖြတ်နိုင်လားဒါကတော့မလေးကကန်သွားတဲ့စော်ဒီလီပေါ့လေနောက်တစ်ဖက်ကတော့ championship play off ပွဲနဲ့ inter milan ရဲ့ uropa championship final တက်မဲ့ပွဲအကြောင်းကိုတင်ဆက်ပေးတာပါပိသတ်တီနေဘလို့မြင်ကြလဲ inter milan အသင်း champion ဖြစ်နိုင်လား final မှာမပါလို့ပြနိုင်မလဲပိသတ်တီနေလည်းကောမတ်မှာဝင်ရောက်ပတ်ချက်ပြရပါအဲ့လိုကြီးစိုးနေပါတယ်ရီလိုဘုံအောင်ရမည်